Là bảo biết nó, cho nó người tôi cho nó mà chưa được hết, chỉ nói để bây giờ mà biểu bật thì là chọn đúng thật đó vậy biết nó, cái đi đi mình nhà được đó đi con đi thì lại thôi chỉ bảo biết nó, bị khơi ra mà chẳng thì thoát bảo bị biết nó, cho nên cho nên chỉ nên đi bảo đấy, cho nên cho nên lấy sắc quan lâu mà mấy quan này biết nó, cho nên trên này tôiเอาluôn ba, lại sẽ xem phía đây cũng như bảo biết nó, chỉ tôi để mà đấy, cho nên tôi tìm mình cái sao đi à đó. ခင်ဗျားတို့တွေချိန်ဆပြီးတော့ထိုးလို့ရအောင်သင်ပေးခြင်းဖြစ်ပါတယ်ဗျာနော်။သင်ရသည်မှန်မယ်လို့ပြောပြီးတော့သင်တာမျိုးမဟုတ်ပါဘူးဗျာနော်။ဟောချိန်ဆပြီးထိုးကြပါ။ကျွန်တော်ကနှင်းဆက်ဆုံးရအောင်ဒါကျွန်တော်တွေ့တာလေးတွက်ချက်ပြီးသင်ပေးတာပါ။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ရဲ့ဒီနေ့မနေ့ကိုကျွန်တော်နောက်ပိတ်ဆိုင်လေးပြခြင်းနဲ့ဗျာနော်။နောက်ပိတ်ဆိုင်ဒီနေ့မနေ့နောက်ပိတ်ဆိုင်လေးပြမယ်ဗျာနော်။နောက်ပိတ်ကြမှုတပင်းနှစ်ပင်းကျော်မှ3ညနောက်ပိတ်တပင်းနှမင်းကျော်မှာခွန်နောက်ပိတ်တပင်းနှမင်းကျော်မှာဒီမှာ9နောက်ပိတ်ပေါ့ဒီ9နောက်ပိတ်ကြဖို့အတွက်ကားတယ်ကျွန်တော်တို့ကသူ့ရဲ့တပင်းကျော်ပါနော်ဒီအနိစတယ်8 6ရဲ့8 6 3ည8 6 3ည3လုံးပေါင်းခြင်းဒီ4ပါတယ်4ရဲ့ပါဝါ9ပါတယ်အဲ့4ကိုကျွန်တော်ဒီဇောင်းဖြတ်နှလုံးပေါင်းခြင်း4ကိုပြန်ဖြစ်ပြရပါမယ်ဒီမှာ4ထိပ်ရှိတယ်တဲ့9နောက်ပိတ်ထည့်လိုက်တော့ကြောင့်9ဖြစ်ပါတယ်ဒီ4ကို9ဖြစ်တဲ့ကြောင့်လည်းသူတာဝန်ကြည့်ပါပြီတဲ့နော်တပင်းတပင်းကျော်မှာလည်းကျွန်တော်ခွန်နောက်ပိတ်ကြဖို့တော့ကသူ့ရဲ့တပင်းကျော်8နှစ်9ရဲ့8နှစ်ကို3လုံးပေါင်းခြင်းဒီတဲ့9ပါ9ရဲ့ပါဝါ4ပါတဲ့အဲ့9လေးကိုတဲ့ကျွန်တော်တို့ဒီဇောင်းဖြတ်ပေါင်းခြင်း9လေးပြန်ဖြစ်ပေးရပါမယ်တဲ့နှစ်ထိပ်ရှိပါတယ်တဲ့ခွန်နောက်ပိတ်ထည့်လိုက်တော့ကြောင့်သူက9ဖြစ်ပါတယ်9လေးကိုသူက9ဖြစ်တဲ့ကြောင့်တာဝန်ကြည့်ပါပြီတဲ့နော်တပင်းတပင်းကျော်မှာကျွန်တော်3ညနောက်ပိတ်ကြဖို့သူရဲ့တပင်းကျော်9ရဲ့6ရဲ့4ရဲ့9 6 4 3လုံးမင်းဒီလေ9ပါပဲတဲ့9ရဲ့ပါဝါ4ပါအဲ့9လေးကိုကျွန်တော်ဒီဇောင်းဖြတ်ပေါင်းရင်9လေးပြန်ဖြစ်ပေးရပါမယ်တဲ့အဲ့တော့ဒီမှာ9ရှိပါတယ်တဲ့3ညနောက်ပိတ်ထည့်လိုက်တော့9ဖြစ်ပါ9လေးကို9ဖြစ်တဲ့ကြောင့်လည်းသူတာဝန်ကြည့်ပါပြီတဲ့နော်အဲ့ကျွန်တော်ဆက်ကြည့်ပါဗျတပင်းတပင်းကျော်မှာလည်းကျွန်တော်ဒီမှာနောက်ပိတ်ကြဖို့အတွက်ဒီနေ့မနေ့နောက်ပိတ်ကြဖို့အတွက်သူ့ရဲ့တပင်းကျော်ပါနော်1ရဲ့4ရဲ့9ရဲ့1ရဲ့4ရဲ့9ရဲ့3လုံးပေါင်းခြင်းဒီတယ်တဲ့သူက4ပါတဲ့နော်1ရဲ့4ရဲ့9ရဲ့ပေါင်းခြင်းဒီ4ပါ4ရဲ့ပါဝါ9ပါသူ့ရဲ့ထူးခြားချက်က4ကို9လေးတွေပဲကြားတယ်ဗျာနော်အဲ့ဒါကိုလည်းကျွန်တော်တို့ဒီဇောင်းဖြတ်ပေါင်းရင်4ကိုပြန်ဖြစ်ပေးရပါမယ်ဒီဇောင်းဖြတ်ပေါင်းရင်4ကိုပြန်ဖြစ်ပေးရပါမယ်အဲ့တော့ကျွန်တော်တို့6ထိပ်သေးရှိပါတယ်4ဖြောင်းဆိုရင်တဲ့ကျွန်တော်တို့က4ဖြောင်းဆိုရင်8ထည့်ပါမယ်ဗျာနော်9ဖြောင်းဆိုရင်3ထည့်ပါမယ်ဗျာနော်အဲ့တော့8 3နောက်ပိတ်ပါဗျာနော်ဒီမှာ4ကိုဖြစ်ဖို့အတွက်ကကျွန်တော်တို့က8 3နောက်ပိတ်ထည့်ရပါမယ်နော်8 3နောက်ပိတ်ညနေပိုင်းတော့ကျွန်တော်8တစ်နောက်ပိတ်8တစ်နောက်ပိတ်မဟုတ်ပါဘူးဗျာ8တစ်တစ်လုံးဖန်ထားပါလေဗျာနော်မနက်ပိုင်းမှာ8 3နောက်ပိတ်ပါကျွန်တော်ထိုးဝက်ထုတ်ထားတာလေးရှိပါတယ်ကျန်နေတဲ့လည်းဆိုရင်တော့ယူ3ပါဗျာနော်3 8နောက်ပိတ်နဲ့ကျွန်တော်ထိုးဝက်ထုတ်ထားတာလေးရှိပါတယ်ကျန်နေတဲ့လည်းဆိုရင်ယူ3ပါဒီထက်ကဒါကျွန်တော်ကြံခဲ့မှဆိုလို့ဒါပို့ထုတ်ထားပေးတော့ဗျာနော်ကိုယ်ကိုရွေးထုတ်ပါကိုကြိုက်တဲ့ဟာလေးရွေးထုတ်ပါဗျာနော်အဲ့တော့ဒီမှာ3နောက်ပိတ်နဲ့4ခွက်ထုတ်ထားပါတယ်10နောက်ပိတ်နဲ့ကျွန်တော်4ခွက်ထုတ်ထားပါတယ်ဗျာနော်ပါတူခွဲထားပေးပါတယ်ကိုအဆင်ပြေသလိုယူထုတ်ပါဗျာနော်3 8လေးကတော့အတွဲတွဲပြီးကြာလာမှာဆိုလို့ကျွန်တော်ထည့်ပေးထားတာပါဗျာနော်ညနေပိုင်းမှာ8တက်ဒီမှာတစ်လုံးဖန်ထားပါဗျာနော်နောက်ပိတ်မပေါ့8တက်တစ်လုံးဖန်ထားပါတယ်ကဲအားလုံးပဲအဆင်ပြေကံကောင်းကြပါစေဗျာနော်ကျွန်တော် channel လေး subscribe လုပ်ဖို့မမေ့ပါနဲ့ like share ခြင်းဖြင့်ကူညီပါဗျာနော်ဒါလေးကတော့နေကုန်ကြီးပါကဲအားလုံးပဲအဆင်ပြေကြပါစေဗျာနော်ကျေးဇူးတင်ပါတယ်